ကွေးတိုင်းကမ်းမမြို့နယ်တဲကကြီးရွာတချို့မှာစံတက်ရင်းနဲ့တွင်းတွေတူးဖော်မှုမိုင်းခွဲရမှာတွင်းပြင်ပတ်တီပောက်ကွဲမှုတွေဖြစ်ပေါ်နေတာကြောင့်ဒေသခံတွေကစိုးရိမ်နေကြပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်ပြီးခဲ့တဲ့မက်စတာတွေကစပြီးရင်းနဲ့တဲ့သဘာဝတန်ခွေလုပ်ငန်းပူးပေါင်းရှောက်ဖွေအဖွဲ့တွေကစံတက်ရင်းနဲ့တွင်းတွေလာရောက်တူးဖော်မှုတွေကိုမကွေးတိုင်းကမ်းမမြို့နယ်တဲကကြီးပါရီမှာစတင်နေပါပြီအဲ့ဒီလိုတူးဖော်စံတက်ရမှာတွင်းတူးပြီးဒိုင်းနမိုက်နဲ့တွင်းအောက်ခြေကိုထည့်ပြီးမိုင်းခွဲပြီးရင်းနှံကြောကိုရှာဖွေရမှာမိုင်းကတွင်းအပြင်ဘက်ကိုထိပောက်ကွဲမှုတွေဖြစ်နေပါတယ်။စအကွဲတုန်းကတော့ဒီယာတွေကတလောက်ကြီးမျိုးအစိုးရမလားဒီ။ခုတော့ဒီမှာမြင်တဲ့အတိုင်းဆရာတို့မြင်တဲ့အတိုင်းတော်တော်ကိုအဲ့ကွဲလာပြီ။နောက်ပိုင်းကြလို့ရှိရင်ဘယ်ထိအဲ့ကွဲဦးမယ်ဆိုတာကျွန်တော်ခံမှန်းလို့မရသေးဘူး။နော်စိုက်ပြိုးစားတာလေဘေးပတ်ဝန်းကျင်တေကပတ်လည်းလောက်ထိဒီကောင်သွားမယ်လို့လည်းမပြောနိုင်မသွားဘူးလည်းမပြောနိုင်ဘူး။ဒီကောင်နော်မိုင်းခွဲတဲ့အနေထားအနေနဲ့ဒိုင်းနမိုက်နေတွင်းထဲထည့်ပြီးခွဲရမှာမကွဲပဲကြံနေခဲ့မှာကိုလေဒေသခံတွေကဆိုရည်နေကြပါတယ်ကျွန်တော်ဒီမှာကြီးကြီးတွေကအလိုကြီးတွေဖြစ်သွားတယ်ဆိုတော့ဒါမြေသီလွားပြည့်စုံသွားတဲ့အနေထားမှာအများကြီးရှိပါတယ်သူတို့ကပြောသားလို့ဆိုရင်တော့သူတို့ကမြေသီလွားကိုမပြည့်စုံဘူးအပေါ်ရန်လေးတွေလို့သူကဖြစ်မယ်လို့ပြောပါတယ်ဆိုရင်ဒါတော့အများကြီးရှိပါတယ်ဒီကြီးနေမှာမိုင်းမပေါက်ခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘက်ကဆိုရင်ကတော့အများကြီးရှိပါတယ်ဒီနေရာလေးကိုကျွန်တော်တို့မသွားရဲဘူးမလားရဲတွင်းအောက်ခြေကိုဒိုင်းနမိုက်ထည့်ပြီးဖောက်ခွဲခဲ့တာဖြစ်ပေမဲ့မြေပေါ်ထိတက်ပြီးပောက်ခွဲတာကြောင့်တွင်းအကြီးကြီးတွေဖြစ်ကြံရိုက်ခဲ့ပြီးဘေးပတ်ပတ်လည်းမှာလည်းပတ်ကြားအကြီးတွေဖြစ်ကြံနေခဲ့ပါတယ်။မက်စလာထဲမှာပဲပထိုးကြီးရွာကစမ်းသက်ရင်းနဲ့တွင်30နဲ့အလဲကြီးရွာက15ရင်းခန့်အထိမြေပြင်ပေါ်ထိပောက်ကွဲမှုတွေဖြစ်ခဲ့ကကျန်တဲ့ကြီးရွာတွေကတော့စင်းအတိအကျမရရှိသေးပါဘူး။သူပြောတာကကျွန်တော်တို့ပေ60လောက်တူးရမယ်။ပေ60အောက်မှာသူတို့ကမိုင်းအတောက်ဟိုဟာပေါ့3ကီလိုလောက်ပေါ့။အဲမိုင်းခွဲမယ်။ဒီလိုမိုင်းခွဲမဲ့နေရာမှာအပေါ်မြေသားမျက်နှာပြင်မိုင်းခွဲတဲ့အတန်းကြောင့်ဒီဖန်ခွက်ကလေးရေမျက်နှာပြင်လှုပ်အောင်တော့ပဲသူတို့ပြောပါတယ်အခုတော့မြင်တဲ့အတိုင်းပါပဲကျွန်တော်တို့တောင်သူတွေမှာတော်တော်ဆိုးရရပါတယ်အခုစီမံကိန်းကို MOG ဌာနနဲ့ PTTEP Sinopec Company တွေကကမ္ဘာမြေနယ်တွေကကြေးပါ20ကျော်မှစမ်းသက်တူးဖော်နေတာပါကျွန်တော်ရေးတစ်ခုကတော့ပေးရမှာခင်ဗျာပထမမှာလည်းလိုပဲအင်း30ဖြစ်သွားတယ်ပေါ့အခုလည်းအလဲရောမှာလည်းအင်း5လင်းဖြစ်သွားတယ်ပေါ့နော်အဲအင်း5လင်းကျွန်တော်ကမျက်မြင်သွားကြည့်ဖို့အခုရွာသွားနေခင်ဗျာပောက်ကွဲတာနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကဧပြီလ25ရက်နေ့ကသွားရောက်စစ်ဆေးနေပါပြီဧပြီလ25ရက်နေ့ညနေကကမ္ဘာမြို့နယ်အုပ်ချုပ်ရေးမှူးလွှတ်တော်ကိုယ်စားလှယ်တွေ MOG PTTEB Sinopec ဒေသခံတောင်သူတွေညှိနှိုင်းပြီးရောကြီးပေးဖို့အတွက်ကိုစုံဖြတ်ခဲ့ပါတယ်။ဒါပေမဲ့ရောကြီးပေးဖို့ကိုကုမ္ပဏီတွေဘက်ကညှင်းဆန်ခဲ့ပြီးပြည့်စည်သွားခဲ့တဲ့အမြေကိုသာပြန်လဲပြင်ပေးမယ်လို့ကမ္ဘာမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးဆောင်မင်းထံကနေသိရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။